မြစီမမီဒီယာကနေတင်ဆက်နေတဲ့နိုင်ငံရေးစီးပွားရေးလူမှုရေးစတဲ့ပြည်တွင်းသတင်းတွေကို SMS ကနေနိုင်စင်ရယူနိုင်ပါပြီ။ Telinor Sync အသုံးပြုသူတွေအတွက်6611ကို SMIZ on လို့ပေးဖို့ရယူလိုက်ပါနိုင်ငံတော်လက်ဝဲချက်ဥပဒေပုံမှန်နဲ့တရားစွဲဆိုခံထားရတဲ့ writer တင်းထောင်နှုတ်ကိုလာမယ့်ဩဂလ28ရက်နေ့ရုံချိန်မှာအပြည့်တဲ့မိတ်ဆက်မတ်တော်မှာဖြစ်တယ်လို့တရားရုံးကဆုံးဖြတ်ခဲ့ပါတယ်။ဒီမှုနဲ့ပတ်သက်ပြီးဩဂလ20ရက်နေ့ရုံချိန်မှာတော့ writer တင်းထောင်ကိုဝါလုံးနဲ့ကိုကျော်စိုးတို့နှုတ်ကိုရန်ကုန်မြောက်ပိုင်းခရိုင်တရားရုံးမှာ36ကြိမ်မြောက်ရုတ်ထုတ်ခဲ့ပြီးနှစ်ဖက်အပြည့်တဲ့ရှောင်လဲချက်ကြားနာခဲ့ကြတာပါ။ writer တင်းထောင်နှုတ်ဖက်ကလိုက်ပါဆောင်ရွက်ပေးနေတဲ့ရှင်းနေသုံးကတော့တင်းထောင်နှုတ်ကိုတရတေလွှတ်တင်ကြောင်းအပြည့်စုံပြုစုရေးသားထားတဲ့စာမျက်နှာ28မျက်နှာကိုရုံးတော်ကိုရေးသားတင်ပြချက်အနေနဲ့တင်ပြခဲ့ပါတယ်။အဲ့ဒီထဲကနေအရေးကြီးတဲ့အချက်လက်တွေကိုပဲရှောက်လဲချက်ပေးခဲ့တာဖြစ်ပါတယ်။အဲ့တော့အဲ့ဒီအထဲမှာကျွန်တော်တို့အဓိကရှောက်လဲချက်ကတော့ဒီဟိုကွာပထမအစာရွက်စာရန်နီဟမ်ဒီကိုဟိုဒီသူတို့လက်ထက်ကနော်အဲ့ဒီဟိုကရင်မှုစစ်ဟိုကရင်စစ်ဆေးမှုလုပ်နေတဲ့အချိန်မှာသူတို့မတင်ငါလို့ဖမ်းလိုက်တဲ့အခါသူတို့လက်ထက်မှာတွေ့တယ်ဆိုရယ်စာရွက်စာတမ်းနေပေါ့ဗျာအဲ့ဒီစာရွက်စာတမ်းနေပတ်သက်လို့အဲ့ဒီစာရွက်စာတမ်းနေဟာအဲ့ဒီလိုဟိုဟာဟိုလက်တလောဖမ်းတာမဟုတ်ဘဲနဲ့တမင်ထောင်ချဆိုဖိနှားဖမ်းတဲ့အကြောင်းနော်အဲ့ဒါကိုလည်းတက်တီဒီမှာအထူးသဖြင့်လူရဲမှုမိုးရံနယ်ထွက်ချက်ကိုကင်ပြီးတော့နောက်ဂျန်နဲ့ထွက်ချက်တွေနဲ့ပေါင်းပြီးတော့ဒီဂျန်နဲ့ဒီလိုပြတက်တီဒီမှာလည်းနေရာအကျအပေါက်တွေအကွဲလွဲတိုင်းရှိတယ်အဲ့ဒါနေလည်းပေါင်းလိုက်ရင်ဒါ trap ဖြစ်တယ်ဆိုပြီးတော့ကျွန်တော်ပြောပါတယ်လာမယ့်ရုံချင်းဖြစ်တဲ့ဩဂလ28ရက်နေ့မှာဒီမှုကိုပြည်ထက်မေးချမှတ်တော်မှာဖြစ်တဲ့အတွက်မြန်မာနိုင်ငံရဲ့တရားဥပဒေစိုးမိုးရေးနဲ့မီဒီယာလွတ်လပ်ခွင့်အပေါ်တရားသူကြီးကအကောင်းဆုံးဆုံးဖြတ်ချက်ချနိုင်နိုင်မယ်လို့အဓိကမျှော်လင့်ကြောင်း writer တင်းထောင်နှုတ်ကတော့တရားခွန်ကထွက်မှာပြောဆိုခဲ့ပါတယ်အော်အဓိကကျွန်တော်တို့အမှုအနေထားကဒီမြန်မာနိုင်ငံရဲ့တရားဥပဒေစိုးမိုးရေးနဲ့မြန်မာနိုင်ငံရဲ့မီဒီယာလွတ်လပ်ခွင့်အကောင်းဆုံးကိုတောင်းဆိုဆုံးဖြတ်ချက်တကိုချလာနိုင်မယ်လို့မျှော်လင့်ပါတယ်တရားသူကြီးရေပေါ့ဘောလုံးအလုံးပဲအခုဒီတရားလိုဘက်ကဆွဲချက်တွေကဘာမှကိုအခြေမြင့်မရှိဘူးလို့ကျွန်တော်ပြောချင်ပါတယ်သတင်းသမားကိစ္စကသတင်းသမားတွေလောက်ရမဲ့ဟိုတရားတွေတာဝန်တွေလည်းသူတို့ဘာမှနားလည်ခြင်းမရှိဘူးအဲ့တော့ဆွဲချက်တွေကဘာမှကိုအခြေမြင့်မရှိတဲ့အတွက်ကြောင့်ကျွန်တော်တို့မှအပြစ်မရှိပါဘူးအဲ့တော့မကြခင်မှာကျွန်တော်ကဟိုကျွန်တော်သမီးလေးစီကိုကျွန်တော်မကြခင်ပြန်သွားနိုင်တော့မယ်လို့ကျွန်တော်အခိုင်အမာယုံကြည်ထားပါတယ်မြန်မာနိုင်ငံရှေ့ဆိုင် writer တင်းဌာနမှာကိုအားလုံးနဲ့ကိုကျော်စိုးတို့ကိုမောင်တော်မြို့နယ်လုံချုံရေးရဲတပ်ဖွဲ့အစီခံစာမိတ်တူတချို့ကိုလက်ဝဲတွေ့ရှိခဲ့တယ်ဆိုပြီးပြီးခဲ့တဲ့2019ခုနှစ်ဒီဇင်ဘာလ12ရက်နေ့ည9နာရီလောက်မှာထောက်ကျန်နယ်မြေရဲတပ်ဖွဲ့ကဖမ်းဆီးခဲ့တာပါသူတို့လက်ထဲမှာတွေ့ရှိခဲ့တဲ့လက်ဝဲစာရွက်စာတမ်းတွေကိုတော့လုံချုံရေးရဲတပ်ဖွဲ့ခွဲမှဒုတိယရဲမှူးမိုးရံနိုင်တဲ့ရဲတပ်ချက်ကြီးခင်မောင်လေးတို့နှုတ်ဦးကပေးရခဲ့တာဖြစ်တယ်လို့ပြည်ထောင်ဝန်ကြီးဌာနကတရင်ထုတ်ပြန်ထားခဲ့ပါတယ် writer တရင်ထောက်ကိုအားလုံးနဲ့ကိုကျော်စိုးတို့ကိုဖမ်းဆီးခဲ့ပြီးတဲ့နောက်အစိုးရလက်ဝဲချက်များအုပ်ရေးပုံမှန်နဲ့ပဲရန်ကုန်မြောက်ပိုင်းခရိုင်တရားရုံးမှာတရားစွဲတင်ပြီးကိုလာဝင်းကျင်စစ်ဆေးခဲ့တာလည်းဖြစ်ပါတယ်ကျွန်တော်တည်င်းထောက်ရင်းနိုင်ပါ